အားလုံးမင်္ဂလာပါဒီနေ့ unboxing လုပ်ပေးမယ့်ဖုန်းလေးကတော့ OPPO ကနေပြီးတော့မဝင်တာကြာပြီဖြစ်တဲ့ Reno series တွေကနောက်ဆုံးဝင်ရောက်လာတဲ့ Reno 8D လေးကို unboxing လုပ်ပြီးတူတူကြည့်မှာဖြစ်ပါတယ် OPPO Reno 8D ပါ RAM 8128GB version နဲ့လာပါတယ် Silicon cover ဇာတ် thin injector 33W boot charger တုံး Type C ကြိုးလေးပါပါမယ် 100 megapixel main camera ပါမယ် 9000 mAh battery 33W boot check ပါမယ်နောက်48လအတိကောင်းကောင်းမွန်မွန်သုံးနိုင်မယ်ဆိုဒါကြော်ညာထားတာပေါ့ဗျာနောက် 8GB RAM extension ဆိုတော့ RAM 8ရဲ့ဒီပါတဲ့8ရဲ့ဆိုတော့ RAM 16GB အနေနဲ့သုံးလို့ရမယ်အဲ့တော့ထားပါဒါလေးဖြုတ်ကြည့်အောင် Reno 8D လေးရဲ့ back cover အသားနာကတော့ fiber leather glass ပေါ့ F21 Pro မှာလို့ပဲသုံးထားတယ်တော်တော်များများလဲဒီ design ကိုသုံးနေကြပြီ TV သားပေါ့အကျန်လဲခံတယ်တော်တော်လဲ premium feeling ကိုရတဲ့ back cover ကိုသုံးပေးထားတယ် camera ဘက်ပြူးပြူးကြီးနှလုံးပါဝင်လာတယ် 100 megapixel main camera ရဲ့ 2 megapixel depth sensor 2 megapixel macroscope lens camera ပေါ့အစာ40ထိချဲ့ပြီးတော့ကျွန်တော်တို့ရိုက်လို့ရတယ်ချင်းမျက်နှာပြင်ပိုင်းအတွက်ကတော့ကျွန်တော်တို့ Corning Gorilla Glass 5 ဖုန်းကိုပေးထားတယ်အကျန်းခံနိုင်ဖို့ display size အနေနဲ့ကတော့ 6.43 inch AMOLED display refresh rate 90Hz ပါဝင်ပါတယ် selfie camera အနေနဲ့ကတော့32 megapixel ပါဝင်တယ်နောက် stereo speaker တွေပါတယ်ပေါ့ဒီက earpiece ကပဲထွက်မယ်ဒီအောက်က speaker တစ်လုံးကနေ stereo အသံတွေကိုနားထောင်နိုင်မယ်မြင်တဲ့အတိုင်းပဲပေါ့နော် camera band လေးကတော့နည်းနည်းလေးထွက်တယ်အောက်ကိုချတဲ့အချိန်မှာလည်းနည်းနည်းလေးတော့ဘလက်ဖြစ်တဲ့အနေထားလေးမှာတော့ရှိတယ်အထူအနေနဲ့ကတော့ 7.8mm ပဲရှိတယ်အလေးချိန်က 180g ပေါ့နော်အဲ့တော့အရင်လေးတဲ့ဖုန်းတစ်လုံးတော့မဟုတ်ဘူးနောက်သူ့ဘောင်တွေပေါ့နော်အဓိကဒီဇိုင်းပိုင်းမှာဘောင်တွေကကျွန်တော်တို့လုံးဝ flat မဟုတ်ဘဲနဲ့ခုံလေးတွေလုပ်ပေးထားဖြစ်တဲ့လက်ထဲမှာကင်လို့ကောင်းတယ်သူ့ screen size ကအနေတော်ပဲဗျာကျွန်တော်တို့ one hand view အတွက်ကောင်းကောင်းသုံးလို့အဆင်ပြေတယ်ကျွန်တော်အပေါ်ဘက်မှာ mic တစ်လုံးပါမယ်ဘေးမှာ power button ပါမယ်အောက်မှာ speaker တစ်လုံး type C ပေါ့ mic 3.5mm audio jack volume up down sync slot လေးပါပါမယ်ကျွန်တော်တို့တော်တော်လေးတော့ design အသားနာတော်တော်လှတယ်တော့ camera တွေကလည်းဘယ်လောက်အလုပ်ဖြစ်တုံးကျွန်တော်တို့စမ်းကြည့်ရမယ်ပေါ့နော်နောက်ဒီကောင်ကတော်တော်အကျန်းခံပါတယ်ဘာလို့ F21 Pro ကိုင်နေတဲ့သူဆိုလည်းသိပါတယ်သူ fiber leather တော်တော်အကျန်းခံအောင်လုပ်ပြီးစမ်းပြီးတော့ထုတ်ထားတာပေါ့နောက်ဒီမဲ့ချိုရိုးရပုံစံလေးတွေလုပ်ထားတာလည်းတသက်ရင်းနဲ့တော်တော်လှတယ်နောက်ပြီးဒီကောင်ကလက်ရလည်းမထင်ဘူးဗျာအဲ့တော့တော်တော်လှတဲ့ design နဲ့ကိုင်ရမယ်ပေါ့ဗျာ premium feeling ကိုရမယ်ဖုန်းရဲ့ security ဘိုင်းအတွက်ကတော့ under display fingerprint ပါဝင်တာဖြစ်ပါတယ် Reno 8D ရဲ့ display ကကျွန်တော်တို့အထွေထူးပြောစရာမလိုဘူးဆိုတာ mirroring ဖုန်းလေးမှာတော့တော်တော်အဆင်ပြေတယ် brightness ကလည်းကျွန်တော်ဒီပဲလုံလောက်တယ်ဆိုတဲ့အနေထားမကလင်းနေပေါ့နော်800 nit တာပြောတာတော်တော်လင်းနေ pre brightness အနေနဲ့လည်းမဆိုးဘူး refresh rate ကတော့ 90Hz ပါတယ် spec တွေကိုအသေးစိတ်ကျွန်တော်တို့ဒီမှာပြရမယ်ဟိဆိုရင်လည်းသူက Helio G99 6.43 inch battery 9000 mAh RAM extension ကကျွန်တော်တို့ 8GB ထိထားပြီးတော့သုံးလို့ရတာ RAM 16GB ထိသုံးလို့ရတယ် Android version က13နောက် Color OS 13နဲ့သုံးရမယ်ပေါ့ screen refresh rate ကဒီမဲ့ high နဲ့ထားသုံးရင် 90Hz ပေါ့နော်တကယ်လို့ short သုံးချင်တဲ့ဟိဆို 16Hz standard နဲ့သုံးလို့ရတယ်ကိုကတော့ချောမွေသုံးချင်တဲ့ဟိဆိုတော့ 90Hz မှာထားသုံးပေါ့တခါလဲ 90Hz နဲ့နှုတ်ပြီးလာတယ်နောက်တစ်ချက်ရှိတာကျွန်တော်တို့ကညပိုင်းဖုန်းသုံးတဲ့အချိန်မှာမျက်လုံးမထိကြိုက်အောင်အတွက်က eye comfort မှုပါတယ်ပေါ့ eye comfort ထားရင် screen ကအဝါရောင်ဘက်သွန်းသွားတယ်အဲ့ဒီအဝါရောင်ဘက်သွန်းသွားတာကိုဒီကျွန်တော်တို့နဲကျင်လားမြင့်ကျင်လားစိတ်ကြိုက်လဲချိန်ကြီးလို့ရပါတယ်အဓိကတော့ကျွန်တော်တို့ဒီမှန်ကထွက်တဲ့အပြာရောင် blue light တွေကညအိတ်မပြောတာတို့မျက်လုံးထိကြိုက်တာတို့ညပိုင်းမှာဖြစ်ရင် eye comfort လေးကတော့ကျွန်တော်ထည့်ပြီးတော့သုံးသင်းတဲ့ feature တစ်ခုဖြစ်ပါတယ်ကျွန်တော်တို့ F21 Pro မှာပဲလိုမှာပါခဲ့တဲ့ OPPO light လေးလည်းပါလိမ့်မယ်ဗျဒီ OPPO light လေးကဒီကင်မရာရဲ့ဒီဘက်မီအဝိုင်းလေးပေါ့နော်အဲ့ကောင်လေးကိုကျွန်တော်တို့ backlight color ကိုကျွန်တော်တို့ notification လုပ်ရင်တို့ color လေးတွေဒီမှာချိန်လို့ရတယ်အရောင်လေးနော် OPPO light လေးတွေက call notification တက်တဲ့အချိန်မှာကိုအဝိုင်းလေးကိုစိတ်ကြအရောင်တွေပြောင်းလို့ရတယ်အနီဆိုနီအပြာဆိုပြာဝါဆိုဝါချိန်လို့ရတယ်ပေါ့နော်အဲ့တော့ OPPO light ဆိုပြီးတော့ပါတယ်နော်အဲ့တော့ game စောနေတဲ့အချိန်မှာလာကျင်တာနောက် call ဖုန်းခေါ်နေတဲ့အချိန်မှာလား notification ဝင်တဲ့အချိန်မှာလားအဲ့ကောင်လေးကိုကျွန်တော်တို့အရောင်လေးတွေပြောင်းပြီးတော့ဆုပ်လို့ရတာမိုက်တယ်နောက်ချာချင်းသွင်းတဲ့အချိန်ပေါ့နော်ဒါ blink ကတော့စိတ်ကြိုက်ကိုထားလို့ရပါတယ်အဲ့ office light လေးကလည်းလာတယ် F21 Pro သုံးတဲ့လူတွေဆိုလည်းအဲ့ feature လေးက F21 Pro မှာပါပါတယ်ကင်မရာဘိုင်းလေးကိုကျွန်တော်တို့နည်းနည်းပြောပြရမယ်နော်ကင်မရာမှာတော့ပုံမှန်နိုင်မှုတွေပါမယ်နောက်ဗီဒီယိုကရှေ့မှာလည်း Full HD ရိုက်လို့ရမယ် selfie camera မှာလည်း Full HD ပဲရိုက်လို့ရမယ်ပေါ့တစ်ချက်ရှိတာဒီကျွန်တော် orbit line လေးလို့ဒီကောင်လေးက F21 Pro မှာလည်းပါပါတယ်ဆန်ဆာလေးကဒီလိုမီးလေးလဲသွားတာတော့တော်တော်လှတယ် effect လေးကနောက်ပုံမှန်ပါနေကြ
photo မှုပါမယ် photo မှုမှာတော့ကျွန်တော်တို့က100 megapixel ရိုက်ချင်ရင်ဒီတောင်လေးကိုနှိပ်လိုက်ဖို့ဒီမဲ့ high ဆိုရင် high resolution ဆိုရင်ဒါ100 megapixel ရိုက်တာဒါဆိုရင်တော့ပုံမှန်နဲ့ရိုက်တာပေါ့ပုံနေရတော့ကျွန်တော်စမ်းရိုက်ပေးထားပါတယ်နောက် portrait ပါမယ်မိုးထဲမှာတော့ pro မှုပါမယ် HD ပါမယ် panorama slow mo time လေး dual view video dual view video ကရှေ့နောက် selfie camera တွေကိုကျွန်တော်ကပြိုင်တူတပြိုင်နဲ့ရိုက်လို့ရတာပေါ့နော်အဲ့ဒါကတော့အခုလောက်ဆိုတော့သိပါပြီเนาะနောက်ထပ်ကကျွန်တော် microscope เนาะ microscope လည်းကျွန်တော်ရိုက်ပေးထားတယ်နောက် sticker ပါမယ် test scanner ပါမယ်ပေါ့အဲ့တော့ဟိုရလာတဲ့ပုံလေး result လေးတွေကိုကျွန်တော်နည်းပြပေးပါမယ်ကျွန်တော်တို့ဒါက studio ထဲမှာစမ်းရိုက်ထားတဲ့ပုံလေးရလာတဲ့ပုံ result color progression ကအဆင်ပြေတဲ့အနေအထားမှာရှိတယ် over saturate မဖြစ်ဘူးနောက် contrast တွေလည်းကောင်းကောင်းများများရတဲ့အနေအထားမှာရှိပါတယ်ပုံနေလဲကျွန်တော်ဒီဘက်ဘေးမှာပြပေးထားမယ်ပေါ့ portrait ပေါ့နော် portrait မူက selfie ပဲဖြစ်ဖြစ်နောက်ရှေ့ကင်မရာနဲ့ပဲရိုက်ဖြစ်ဖြစ်ကျွန်တော်ချိန်လိုက်တဲ့အချိန်မှာ blur တွေဖြစ်တဲ့ area ကတစ်မျိုးဖြစ်ကောင်းဖြစ်လိမ့်မယ်ဒါပေမဲ့ရိုက်ပြီးပြီဆိုတာနဲ့သူက blur လုပ်တဲ့နေရာကိုသူ့ processing နဲ့ပြန်ပြီးတော့ကျွန်တော်တို့ပို့ပြီးတော့ကောင်းအောင်လုပ်ပေးတယ်ပေါ့ဒီပုံတွေမှာဆိုလဲအတူတူပဲကျွန်တော်ချိန်လိုက်ပြီးဟိဆိုရင်တော့လူကို focus ဖြတ်ပြီးတော့ဝါးတဲ့နေရာမှားကောင်းမှားလိမ့်မယ်ဗျာဘယ်လိုပဲဖြစ်ဖြစ်ပေါ့ဗျာမလာဘူးထင်လိမ့်မယ်ဒါပေမဲ့ရိုက်လိုက်ပြီးဟိဆိုရင်တော့ဒါအဆင်ပြေပြေနဲ့ဒီလိုပုံလေးတွေ portrait မှုလေးတွေကကျွန်တော်တို့ရိုက်လို့ရပါတယ်ဟို landscape ရိုက်တဲ့အချိန်မှာဆိုရင်မစိုးဘူးပေါ့နော်ရတဲ့ color လေးတွေကဟို over saturate မဖြစ်ဘဲနဲ့ vibrant ဖြစ်တဲ့ color ဘက်ကိုသွားတော့ကြတော့ contrast လည်းများတယ်color လည်းအရင်တောက်ကြီးမဟုတ်ဘူးဆိုတော့ကြည့်လို့တော့ကောင်းတယ်နိုင်မှုတွေကျွန်တော်တို့ရိုက်တဲ့အချိန်မှာတော့ဟိုရိုက်လို့ရလာတဲ့ result ကတော့မစိုးဘူးဒါပေမဲ့ noise တွေတော့များတယ်ပေါ့နော်ကျွန်တော်တို့ဒီမှာပုံအကြီးတွေကိုကြည့်လိုက်တဲ့ဟိဆိုရင်တော့သူ့ရဲ့ noise ထားတဲ့နှုံးလေးကိုကျွန်တော်မြင်ပါလိမ့်မယ်ဟိုရိုက်တာတော့အဆင်ပြေတယ်ရိုက်ပြီးတော့ထွက်လာတဲ့အချိန်မှာ noise လေးပါတာများတယ်100 megapixel တို့ extra HD တို့နဲ့ရိုက်တဲ့ပုံတွေမှာလည်းကျွန်တော်တို့ detail တွေကောင်းကောင်းရတယ် microscope lens နဲ့ရိုက်တဲ့ပုံလေးတွေလည်းကျွန်တော်ဒီမှာတင်ပေးလိုက်ပေါ့နော်ဒါကျွန်တော်အပြင်မှာစမ်းရိုက်လာတဲ့ပုံလေးတွေနော်အစသူက40ထိချဲလို့ရပါတယ်သူ့ microscope ကအဲ့တော့အဲ့ပုံလေးတွေလည်းကျွန်တော်ဒီဘေးမှာပြပေးထားပါတယ် OPPO ကိုင်နေကြသူတွေအတွက်ကတော့သူ့ရုပ်ထွက်အနေအထားကိုသဘောကျမယ့်အနေအထားမှာရှိပါတယ်ပုံမှန်ကျွန်တော်တို့ဒီ unboxing လုပ်တဲ့အချိန်မှာဆို game အကြောင်းကိုတိတ်ပြီးတော့ထည့်မပြောဘူးပေါ့နော် Reno 8D မှာတော့ကျွန်တော်စိတ်ဝင်စားစရာရှိပါတဲ့အချက်လေးရှိလို့စမ်းကြည့်တာရှိတယ်ဒီ game မှာဆိုရင်သူကကျွန်တော်တို့ဗျာဟိုမီတို့ဘာလို့မှာ answer call hand free လို့ answer call on speaker တွေပါလာတယ်သူ့ရဲ့ game မှာအဲ့ဒါလေမိုက်တယ်နောက်ထပ်မိုက်တာကဒီဟို mobile legend ဆော့မယ်ဟိဆိုရင်လေသူ့ရဲ့ game မှာဒါ voice changer တွေပါလာတယ်ဒီမဲ့ပေါ့နော်ကျွန်တော်မီတွေမှာလိုပဲ game launcher ပါလာတယ်ဗျာအဲ့လိုပါတဲ့နေရာမှာကျွန်တော် performance setting ကြီးလို့ game focus မှုရွေးလို့ရတယ်ပေါ့ပြီးဒီဘက်မှာအဓိကပြောချင်တာဒီ test optimization area ကိုလည်း test sensitivity ကိုဘယ်လောက်လဲပဲဒီထားခြင်းတော့နှင်းလို့ပြုလို့ရတယ်ဒါကသူ့ game 2 box ကနေပြီးတော့ပဲကျွန်တော်ပြင်လို့ရတယ်ပေါ့နော် test sensitivity area ဘယ်လောက်ထားခြင်းတော့ဘာညာနော်ပြီးရင်နောက်ထပ်တစ်ခုကဒီကျွန်တော် voice changer ပေါ့နော် voice changer ကိုသုံးပြီးတော့လည်းကျွန်တော်တို့ဒါပြင်လို့ရတယ်ပေါ့ mobile legend ရဲ့ graphic setting ကိုပြပြီးပေါ့နော်လောတဲ့တော့ mobile legend ရဲ့ graphic setting က high ပဲရသေးတယ် ultra မပွင့်သေးဘူးပေါ့ဘယ်ကြီးမှာရတဲ့ graphic တွေကတော့အရင်အမြင်မရဘူး HD high ရမယ် balance ultra ရမယ်နောက် smooth ultra ရမယ်ပေါ့ G99 သုံးတဲ့ကောင်တွေက graphic setting အဲ့လောက်ထိပဲရသေးတာပေါ့နော်ရတာတော့ဒီကဒါတော့ graphic ရတဲ့ပမာဏကိုအပြစ်ပြောစရာတော့မရှိဘူးနောက်ကောင်းတာအခုနပြောတဲ့ကျွန်တော် gyro နမူနာပြပေးမယ်ပေါ့နော်နောက်တစ်ချက်အနေနဲ့ကဒီ pen hole selfie လေးကို32 megapixel selfie လေးကိုဒီဘက်ထည့်ပေးလိုက်တာဘာကောင်းလို့ဒီလိုဆော့တဲ့အချိန်မှာကျွန်တော်တို့က game ဆော့ရင် full view ကြီးနဲ့ဆော့နေရတယ်ဆိုတဲ့ခံစားချက်ရတာလေဒီဖုန်းရဲ့အားသာချက်တစ်ခုလေးမှာထည့်လို့ရပါတယ်နောက်သူ့ stereo speaker တွေကလည်းတော်တော်မိုက်တယ်အဲ့တော့ game ဆော့မဲ့ဟိတ်ဆို speaker ကဒီဘက်နှစ်ဖက်လုံးကလာနေတာဆိုတော့ပတ်ကြီးတိုင်းမဲ့လူတွေဆိုရင်ဘယ်တင်ညာတင်လေးကောင်းကောင်းကွဲပြီးတော့ကြားရမယ်ဗျစကေးကောင်းဖို့ပဲလို့လေ80နဲ့ပတ်ကြီးပြဖို့အတွက်တော့ gyro မကောင်းမှာမဟုတ်ပါနဲ့ gyro တော်တော်ကောင်းပါတယ်ကဲဟုတ်ပြီအဲ့တော့ဘယ်လောက်ပူတယ်ဘာညာတော့ကျွန်တော်တို့မဆန်းထားတော့မသိဘူးပေါ့နော်လောလောဆယ်တော့ဒါ gyro ကောင်းတာရဲ့ graphic ရတာကိုနည်းငယ်ပြပေးရဖြစ်ပါတယ်တော့အခုနောက်ပိုင်းကျွန်တော်တို့ OPPO မှာပါလာတဲ့ Alpha Ball လို့ပေါ့နော်200% ထည့်လို့ရတယ်အဲ့ဒါလည်းအတန်တော်တော်တကယ်တိုက်တဲ့လူတွေအတွက်ပိုအဆင်ပြေနေတယ် 100% မှာဆိုရင်လည်းသူ့အတန်အနေထားဒီကျွန်တော်တို့ mid tone တွေ bass tone တွေ travel tone တွေကမဆိုးဘူးတော်တော်ကောင်း
ဈေးပေါ့နော် OPPO တွေကျွန်တော်တို့ဝယ်တယ်ဆိုရင်သူ Apple mid-range ဒါ mid-range တန်းနဲ့ရောက်သွားတဲ့ဖုန်းတွေဆိုရင်8သိန်း9သိန်းပါပြီးတော့ဒီကောင်တွေကကျွန်တော်တို့အရင်တော့ဆို stereo speaker တော့မပေးခဲ့ဘူးပေါ့နော်ပါလာတဲ့ stereo speaker လည်းကောင်းတယ် Air volume ပါလာလည်းပို့ပြီးတော့အဆင်ပြေပါတယ်AMOLED display Full HD Plus resolution ဖြစ်တာနဲ့ညီဒါ color contrast တွေ progression လုပ်ပြီးတာတော့အောက်ဝိုင်းပေါ့ဗျာဘယ်လောက်ဈေးမှပေးရရှိဆိုတော့တော်တော်အဆင်ပြေတဲ့အနေထားမှာရှိတဲ့ display တစ်ခုကိုကြည့်ရှုခံစားရမယ်အတန်လည်းပုံမိုက်လာအဲဆိုကျွန်တော် brightness တောင်မတင်ထားဘူးတဝက်လောက်နဲ့ပဲကျွန်တော်ပြပေးထားတာReno 8G ရဲ့ရုပ်နဲ့အသံနဲ့ကိုကျွန်တော်မြင်တွေ့နားထောင်ခဲ့ရတာဖြစ်ပါတယ်သူရဲ့ display ရဲ့အသံထွက်ရတော့ mid-range ဖုန်းတွေထဲမှာအကောင်းဆုံးမဟုတ်ရင်တော့အကောင်းဆုံးထဲမှာပါတဲ့ display နဲ့အသံထွက်တွေကိုကျွန်တော်ကြည့်ရှုခံစားနားဆင်နိုင်မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီနေ့ဒါ Reno 8G လေးကို unboxing လုပ်ပြီးတော့ first impression နဲ့အနေနဲ့ပြောပြရမယ်ဟေ့ဆိုရင်ပါဝင်လာတဲ့ G99 ဟာ graphic အမြင်ကြီးမပွင့်သေးဘူးဆိုပေမဲ့ပါတဲ့ gyroscope ကောနောက်mobile လေးချက်မဲ့စော့မယ်ဟိဆိုရင်တော့အဆင်ပြေတဲ့အနေထားမှာရှိတယ်ဒါပေမဲ့ကျွန်တော်တို့ကဘယ်လောက် battery ကုန်နိုင်လဲဘယ်လောက်အပူတက်တယ်တော့ကျွန်တော်တို့စမ်းထားတာမဟုတ်ဘူးခဏပဲဝင်ကြည့်ထားတဲ့အနေထားတစ်ခုကပုံမှန် daily usage သုံးဖို့အတွက်လည်းသူ SoC ကအဆင်ပြေတယ်ကင်မရာတွေကတော့ကျွန်တော်တို့ F21 Pro လောက်မှာတော့တိတ်တော့အားမရဘူးဒါပေမဲ့သူ model တစ်ခုအနေနဲ့ Reno series အနေနဲ့ကတော့ရိုက်တဲ့ပုံရိပ်တွေမှာဒါ mid range ထဲမှာကောင်းတဲ့ထဲမှာပါတဲ့အနေထားတော့ရှိတယ်ဒါပေမဲ့လင်းရောင်ကောင်းရတဲ့နေရာမှာအဆင်ပြေတယ်ဒါအလင်းကို back can ရိုက်တာပဲဖြစ်လေးရောင်နေတဲ့နေမှာပဲဖြစ်အဲ့ဒါတော့ noise နည်းနည်းထကျင်တယ်ပေါ့နော်ကျန်တာကတော့ OPPO ရဲ့ထုံးစံတိုင်း image processing ဘိုင်းမှာသူ့ဖောက်သူဘယ်လောက် backup pixel နဲ့လာအဆင်ပြေတဲ့ image processing တစ်ခုတော့ကျွန်တော်တို့ရတယ်နောက်ထပ် 8D ရဲ့အားသာချက်တစ်ခုကတော့ design ဘိုင်းပေါ့ဗျာ design ဘိုင်းကတော့ fiber laser glass အကျန်းခံနိုင်တာရယ် Corning Gorilla Glass 5 အုပ်ထားတာရောဒါ Apple mid-range နေမှာမဖြစ်ပါတဲ့နဲ့ဒါ AMOLED display stereo speaker ကိုမှ Android display fingerprint မှာထပ်ပေါင်းပေးလိုက်တာဟာ 8D ကိုလုံးဝ perfect ဖြစ်သွားစေတဲ့အချက်ဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့အနေနဲ့ဟလာ8သိန်းကျော်နောက်ထပ် OPPO fan တွေရောအခြားဒီမီကိုမှမကင်နိုင်ဘူးဆိုရင်နောက်ထပ်ရွေးချယ်စရာအနေနဲ့ဒါ Reno HD လေးကလည်းများမကြခင်မှာဈေးကွက်ထဲမှာဝယ်ယူရရှိနိုင်တော့မယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ unboxing လေးကိုဒီမှာလည်းအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ